လုဒောအထံနဇာနာတိလုဒောဓမ္မံနပတတိလောဘကိုမတိခြင်းဆိုတဲ့အဝိဇ္ဇာဖုံးရင်တရားကိုမေ့တတ်ကြသည်ဒောသောအထံနဇာနာတိဒောသောဓမ္မံနပတတိဒောတာကိုမတိခြင်းဆိုတဲ့အဝိဇ္ဇာကဖုံးပြန်ရင်လေတရားကိုမေ့တတ်ကြသည်အတ္တမာနလောဘဒေါသမောဟအာလောဟထာဝရမဟုတ်တဲ့သင်္ခါရတရားမမြဲသောအနိစ္စသဘောတွေပါတကကားထစ်စရာတွေနဲ့ဘဝင်အတ္တမာနချုံလွန်းလို့ရင်ငါပစ္စည်းငါဥစ္စာငါရင်ငါမြင်ငါပိုင်နေပြီငါဆိုဆွဲဆွဲကလောဘဒေါသစုดีดีแม้ตีแก่ยะลีวีปานาติปาตะกันวีจุลุไลจาวีปทุบวนเตยินเนมฉีตันยายะสรามันวาแลมเลตะปะมาโลกาอีมีกวาထေစီယာတွင်နေဘဝေအတ္တမာနချုံလွန်းလို့ဝင်ငါပစ္စည်းငါဥစ္စာငါရင်ငါမ
င်းနေပြီငါဆိုတော့ဆွေဆွေကတော့အတော်သာစုနေရပြောင်းလီလီလူသားချင်းစာနာမှုကင်းကြလီလီညာတာမှုကင်းကြလီလီခရုဏာတရားကင်းငါမေတ္တာတရားကင်းငါမတိသိမဲကြည်ရဲ့ကြလီလီမတိသိမဲသိရဲ့ရလီလီကံတွင်ကျุလွန်လိုက်ကြပြီအထူးကွန်းတဲ့ရင်နဲ့မချီ